အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပြီးကြီးမဲ့ဖုန်းလေးကတော့မြန်မာပြည် Midrange ဖုန်းစည်းကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ Infinix Note 12လေးကို unbox လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Infinix Note series ကိုကျွန်တော်တို့ပထမဆုံးအသုံးပြုခဲ့ရတဲ့မြန်မာပြည်စည်းကွက်ထဲကိုတရားဝင်ရောက်ခဲ့ရတော့ Note 10 Pro ဟာအားလုံးလက်ထဲမှာလည်းရောက်ပြီးသုံးရတာမဆိုးဘူးအဆင်ပြေတယ်ဆိုတဲ့အရာတာကိုအားလုံးသိပြီးဖြစ်မှာပါအခုကတော့သူတို့ရဲ့ latest smartphone ဖြစ်တဲ့ Note 12ကိုကျွန်တော်တို့ဝယ်ယူနိုင်မှာဖြစ်ပြီး RAM 8 128GB version ကို 6,99,900 နဲ့ဝယ်ယူနိုင်မှာဖြစ်ပါတယ် Infinix Note 12မှာတော့ဒီ Infinix smartphone တွေမှာတွေးထားမရှိတဲ့ AMOLED display ကိုကျွန်တော်တို့စတင်အသုံးပြုနိုင်မှာဖြစ်ပြီးတော့သူရဲ့ display မှာ DCI P3 color gamut ကို 100% support ပေးတဲ့အတွက်အရောင်တွေ color တွေကိုကောင်းကောင်းကြည့်ရှုအသုံးပြုနိုင်မှာဖြစ်ပြီး screen size အနေနဲ့တော့ 6.7 inch ရှိတဲ့ display ကိုတက်ဆင်ပေးထားပြီးတော့ refresh rate တော့ပါဝင်လာခြင်းရှိတာမတွေ့ရပါဘူး performance ဘိုင်းအနေနဲ့ကတော့ MediaTek Helio G96 ကိုအသုံးပြုပေးထားတာဖြစ်တဲ့အတွက်ကတော့ပုံမှန်ဒီ mid-range ဈေးကွက်မှာ G96 SoC ပါဝင်တဲ့ Note 11 Pro 4G ဆိုရင်အခုချိန်ဈေးအနေနဲ့6သိန်းကျော်အနေထားဆိုရင်ဒီကောင်ဒီဈေးမဆိုးဘူးတန်တဲ့ဆိုတဲ့အနေထားမှာရှိတယ်ဒီ G96 ရဲ့ performance အနေနဲ့အရန်ကောင်းတဲ့ SoC တစ်ခုမဟုတ်ဘူးဆိုရင်တော့အရန်ညံ့တဲ့ SoC တစ်ခုလည်းမဟုတ်ဘူး daily usage နဲ့ပုံမှန် game ဆော့မဲ့အနေထားအတွက်အဆင်ပြေပြေအသုံးပြုနိုင်တဲ့ SoC တစ်လုံးအခုလက်ထိတော့ဖြစ်သေးတယ်ဒီဇိုင်းပိုင်းအနေနဲ့ဆိုရင်လည်းသူ့ရဲ့ဒီဖုန်းရဲ့အထူဟာ 7.8mm ပဲရှိတာဖြစ်တဲ့အတွက်တော်တော်ပါတဲ့အထက်မှာပါတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ကင်မရာပိုင်းအနေနဲ့ကတော့15 megapixel triple camera ကိုတက်ဆင်ပေးထားတာဖြစ်ပြီးတော့ supporting အနေနဲ့ကတော့ depth sensor တစ်လုံးရဲ့နောက် QVGA sensor တစ်ခုရဲ့ပါဝင်တာဖြစ်ပါတယ်တကယ်တမ်းပြောရမယ်ဟေ့ဆိုရင်တော့15 megapixel main camera ပဲပါဝင်တယ်လို့ပြောရမယ်ကျန်တာကတော့ supporting ဒီပုံရိပ်တွေကိုအကောင်းဆုံးဖမ်းယူနိုင်ဖို့အတွက် supporting ပေးမဲ့ sensor နှစ်ခုပါဝင်တယ်ပေါ့ဗျာဒီ selfie camera အနေနဲ့ကတော့16 megapixel selfie camera ပါဝင်တာဖြစ်ပါတယ် battery အနေနဲ့ကတော့ 5000 mAh battery ပါဝင်ပြီး33 watt fast charging နဲ့ပါဝင်တဲ့အတွက်အားသွင်းမြန်တဲ့ဖုန်းတစ်လုံးအနေနဲ့အသုံးပြုနိုင်အောင်မှာဖြစ်ပါတယ်ထပ်ဆောင်းအနေနဲ့ Infinix Note 12မှာပါဝင်တဲ့ feature တွေအနေနဲ့ဆိုရင်တော့သူ့မှာပါဝင်တဲ့ speaker ဟာ DTS နဲ့ support ပေးတဲ့ dual speaker ပါဝင်တာဖြစ်တယ်လို့ဒီ Note 12 series မှာဆိုရင်10 layer graphene cooling system ကိုအသုံးပြုပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ရှေ့မှာလက်ရှိသုံးနေတဲ့ Infinix Note 10 Pro ဘာတို့မှာထက်အပူဆုံးထုံးမှုမှာပုံမကောင်းမွန်နိုင်တယ်လို့မျှော်လင့်ရပါတယ်အယောင် color အနေနဲ့ကတော့အဖြူရဲ့အပြာရဲ့အနက်ရဲ့ဆိုပြီးတော့အယောင်3ယောင်ကျွန်တော်တို့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်အဲ့တော့ဒီ Infinix Note 12လေးကအပြင်မှာ unboxing လုပ်တဲ့အချိန်မှာတကယ်ကောလှလားကျွန်တော်တို့အတူတူ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါဒါကတော့ Infinix Note 12လေးပါเนาะ MediaTek Helio G96 ပါတယ် AMOLED display နဲ့သုံးလို့ရတယ်နောက် RAM 8 128GB version မှာဒါ Infinix ရဲ့ထုံးစံတိုင်းကတော့ကျွန်တော်တို့ဒီနောက်မှာ specification တွေအသေးသေးအင်္ဂလိပ်လိုဝယ်ရေးထားတယ် Google service ဘာညာအားလုံးပါပြီးသားဖြစ်တယ်ပေါ့နော်အားလုံးဒါ global version 1 ရောက် range လေးပါမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စပြီးတော့ဖောက်ကြည့်လိုက်အောင်ကျွန်တော်တို့ဒီနေရာမှာထည့်မပြောခဲ့တာဘာရှိလဲဆိုတော့ memory extension ပေါ့နော်သူက 5GB ထိရတယ်ဆို 13GB ထိ memory extension လုပ်ပြီးတော့သုံးလို့ရပါတယ် yeah ကဲ G96 နဲ့နောက်ထပ်ရွေးချယ်စရာပေါ့နော်အဲ့တော့ဒါကတော့ကျွန်တော်အပြာရောင်လေးပါเนาะကျွန်တော်ဒါသူ့ IMEI ဒါ Infinix Note 12ဒီမဲ့လေးစာလေးကျွန်တော်တို့ရေးထားပါတယ် AMOLED 6.7 inch display G96 သုံးထားတဲ့ RAM 8ကိုမှ extension က 5GB ရတယ်ဆိုတော့ 13GB ပေါ့အထူက 7.8mm ပဲရှိပါတယ်เนาะကျွန်တော်တို့ဒီဇိုင်းပိုင်းကတော့ကျွန်တော်တို့တော်တော်လှပါတယ်ဒါတော်တော်ကြီးကိုlook ကကြည့်လို့အရင်မိုက်တယ်เนาะသူတို့ slim ပေါ့နော် ultra sleek design ဆိုပြီးတော့သုံးတယ်ကဲထားပါပြီးတော့ကျွန်တော်ကြည့်ရအောင်ပါထုံးစံတိုင်းဒါ H class ဒေါ်လာတရွက်တန်ပါတယ်ဒီမှာတခါတည်းကျွန်တော်တို့ 0.9 လောက်အထူရှိတဲ့ silicone ပါမယ်ပြီးရင်33 watt fast charging ပါမယ်ဗျာ33 watt fast charging ပါမယ်နောက် type C ကျူပါမယ်ပေါ့အဲ့တော့ကျွန်တော် Infinix Note 12ကိုဝင်မယ်ဟိဆိုရင်ဖုန်းပါမယ်ဆင်း injector ပါမယ်33 watt charging ကောင်းအသွင်းကျူsilicone case ပါမယ်ဒါက Note 12ကိုဝင်ရမယ့်ဟာတွေပါကဲတော့ design သားနာလေးတစ်ချက်ခန်းစားကြည့်လိုက်ပါသူ့ရဲ့ design သားနာဒီ plastic bag plastic cover ပါပဲဒါပေမဲ့ဒီတော်တော်ကိုသူ့ရဲ့ပုံစံလေးက 7.8mm ပဲရှိရဆိုတော့ပါပြီးတော့ design တော်တော်မိုက်တဲ့အနေထားမှာရှိတယ် 9000mAh ကိုပပပြပြလေးနဲ့နောက်ဒီ back cover က matte ပုံစံမျိုးပဲလုပ်ပေးထားဖြစ်တဲ့အတွက်တော့ကျွန်တော်တို့လက်ရမထင်နိုင်ဘူးဒီတိုင်း
ကဘာမစုပ်ပွဲကိုင်ကျင်တဲ့ဟိတ်ဆိုလည်းကိုင်လို့ရတယ်နောက်ကတော့သူဒီစိန်ပွင့်ပုံအနေထားလေးပေါ့နော်အမုံစိန်ပုံလေးလိုလုပ်ပေးထားတယ် plastic bag ကိုပဲတော်တော်မိုက်တယ်ကင်မရာဘန်းကတော့ထုံးစံတိုင်းပဲပေါ့နော်ကျွန်တော်တို့ဒီနှုတ်တွဲ series hot တွဲ series တွေအကုန်လုံးမှာက rectangle camera band လေးပဲလုပ်ထားတယ်ဒီ main camera ကတော့15 megapixel main camera ဒီမဲ့ပါမယ်ကျန်တာတော့ထောက်ပံ့ပြီးမဲ့ depth sensor နဲ့ QVGA sensor နှစ်ခုပါမယ်ပေါ့မကောင်းတဲ့အချက်ကတော့ဒီနေရာမှာ ultra wide lens မပါလာတာဟာမကောင်းတဲ့အချက်တစ်ခုလို့ပြောလို့ရပါတယ်เนาะဘေးပင်ညာဆိုလည်းဒီမှာကြည့်လိုက်ပေါ့ကင်မရာဘန်ကြီးကလည်းအရင်ထိုးထွက်နေတဲ့အနေအထားမှမရှိဘူးအဲ့ကင်မရာဘန်ကြီးထိုးထွက်မနေတာလည်းဖုန်းကိုပို့ပြီးတော့လှသေးတယ်ဆွဲဆောင်မှုရှိသေးတယ်ပေါ့ပြီးရင်ဒီကျွန်တော်တို့ fingerprint လေးပါမယ် sign of fingerprint ပေါ့เนาะဘာဘတ်တန်ပါမှာအောက်မှာတော့ကျွန်တော်တို့ speaker ပါမယ်ဒီမဲ့ type C port ပါမယ်နောက် mic port ပါမယ်ဒီမဲ့ 3.5mm audio jack ပါမယ်ပေါ့နောက်ဒီဘက်ကကျွန်တော်တို့ sim port ပေါ့เนาะ sim cap port ပေါ့တော်တော်လှပါတယ်တစ်ချက်ရှိတာဘာလို့ဆိုတော့နော်ရှင်းနဲ့လာတာကြီးတော့နည်းနည်းဆိုးတယ်ဗျာเนาะဒီကောင်တကယ်လို့သာပုံမှန်ကျွန်တော်တို့ပန်ရှိုးလေးနဲ့လာတဲ့ဟိတ်ဆိုတော့ပို့ပြီးတော့လှတာပေါ့เนาะကျွန်တော် single slot ကတော့ single 2 gap memory gap ဒီလိုအသုံးပြုလို့ရတယ်ပေါ့เนาะတပြိုင်တည်းဟို3 gap slot ပေါ့เนาะကတ်3ကတ်လုံးပြိုင်ထည့်ပြီးသုံးလုံးပြုလို့ရတယ်အဲ့ဒါကတော့မိုက်တယ်နောက်ဒီ Infinity ရဲ့အားသာချက်ကိုပြောပါဟေ့ဆိုရင်ဒီ Infinity ကကျွန်တော် recording ဖမ်းရင်အတန်ဖမ်းနေပါသေးလို့မဟုတ်ဘူးကကျွန်တော်အလုပ်လုပ်တာမှာပို့ပြီးတော့အဆင်ပြေသေးတယ်ပေါ့နော်အဲ့ဒါတော့တော်တော်မိုက်တဲ့အချက်လို့ပြောလို့ရပါတယ် Infinite phone ဒီမှာကဲတော့ကျွန်တော်တို့ဆက်လက်လေးဝင်ကြည့်အောင် English United States เนาะဒီမဲ့Midrange ရဲ့ထုံးစံတိုင်းပေါ့နော်အရင်ကြီးတော့ဒီဘေးက buzzer ချင်းနေရအရင်ကြီးတော့ပါတဲ့ထဲမှာတော့မပါဘူးဒါပေမဲ့အရင်လည်းမထူပါဘူးအဆင်ပြေတယ်ပေါ့နော်အဆင်ပြေတဲ့အနေထားမှာရှိရဲနောက် display AMOLED ဖြစ်တဲ့အညီ color accuracy ဘာညာ brightness ဘာညာတော်တော်ကောင်းတယ်နောက်ပြီးတော့သူ့ရဲ့ brightness က1000နဲ့အထိရတာဖြစ်တဲ့အတွက်ကတော့ဒီနေရောင်ခြည်ထဲမှာကောင်းကောင်းအသုံးပြုနိုင်တဲ့အနေအထားမှာရှိပါတယ်ကဲအဲ့တော့ကျွန်တော် Infinity ရဲ့ထုံးစံတိုင်း Google Service ရှိမှပြောခဲ့တော့ကျွန်တော် Google Service အားလုံးပါပြီးသားဒီ Mac ကိုသုံးချင်တာပဲဖြစ်ဖြစ် Google Service တွေသုံးချင်တဲ့သူတွေအတွက်ကတော့ Infinix ကဘာမှပူစရာမလိုဘူးနောက် Call Recording ပေါ့နော် Call Recording ဆိုရင်လည်း Infinix ဖုန်းတွေမှာအတန်ဖန်နေပါသည်လို့မအော်ဘူးတခါတည်းအဆင်ပြေပြေသုံးလို့ရတယ်နောက်သူ့မှာပါတဲ့ G96 ကလည်းဒီအချိန်ထိ daily usage ကော gaming ဘိုင်းအတွက်ကောကောင်းတယ်ဆိုတဲ့ထဲမှာပါတဲ့ SoC တစ်ခုအနေနဲ့သုံးလို့ရသေးတယ်အရင်မကောင်းတာလွယ်ရင်ပေါ့နော်ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့သူ့ရဲ့ camera လေးရဲ့နောက်ရုပ်ထွက်အနေထားလေးရဲ့တစ်ချက်စမ်းအောင်ပါကဲအဲ့တော့အားလုံးမြင်တွေ့တဲ့အတိုင်းပဲပေါ့နော်ဒါကျွန်တော်တို့ Infinix Note 12လေးကိုsetting တွေအားလုံးကြည့်လို့ရအောင်ဒီ screen ပေါ်မှာတင်ပေးလိုက်တာဖြစ်ပါတယ်ဖုန်းထဲမှာလည်းအားလုံးမြင်တဲ့အတိုင်းပဲ Infinix Note 12 model name က8670ပေါ့နော်ပြီးရင် Android version 12နဲ့သုံးရမယ် CPU က Helio G96 ပါမယ် selfie 16 megapixel main camera က15 megapixel เนาะ50 megapixel ပါမယ် RAM က 8GB 3GB ဆိုပြီးမဲ့ကျွန်တော်တို့ memory extension ထုတ်လို့ရပြပေးမယ် Full HD display 5000 mAh battery ပါတယ်ပေါ့နော်အဲဒီတော့တကယ်လို့ Infinix ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့က Techno ပဲဖြစ်ဖြစ်ကိုင်းနေဟိတ်ဆိုရင်သူကအမျိုးတော်တယ်ဗျာအတူတူပဲကျွန်တော်ဘယ်မှာသွားကြည့်လိုက်တော့ဒီ special function ထဲမှာဒီ memory fusion ဆိုတာရှိတယ်เนาะကျွန်တော် memory fusion မှာ current က 8+3 original RAM က 8GB virtual RAM ကကျွန်တော် 5GB ထိထားလို့ရတယ်တကယ်လို့ 5GB မှာထားမယ်ဟိတ်ဆိုလဲကျွန်တော် 5GB ထားလိုက်ပေါ့ဒီမျိုးတော့မထားတော့ဘူးเนาะကျွန်တော်ထားလိုက်ပါတော့ပြီးရင်ကျွန်တော်တို့ game တွေပါတယ် H လုံးတွေပါတယ်ဗျာဒါကတော့အားလုံး Infinix ပဲကင် Techno ပဲကင်ပါတဲ့ feature တွေကဒီမှာအတူတူပဲဆိုတော့အားလုံးသိပြီးသား Facebook ကိုနှစ်ခုသုံးချင်တာတို့နောက် Messenger ကိုနှစ်ခုသုံးချင်တာတို့ဆိုရင်ဒီမှာ Facebook သုံးချင်ဒီကောင်ကိုဖွင့်လိုက်ပေါ့ဖွင့်လိုက်တယ်ဟေးဆိုရင်ကိုကဒီ Facebook application account နှစ်ကောင်ကို Facebook application နှစ်ခုဖြစ်ပြီးတော့ပြိုင်တူသုံးလို့ရတယ်ဗျာဒီမှာ Facebookဒီမှာတစ်ခုရှိမယ်ဒီမှာတစ်ခုရှိရပေါ့နော်ဒါ Infinix Note 12မှာလည်းပါတယ်မီဒီမှာဆိုရင်လည်း Jewel app ဆိုပြီးတော့ပါတယ်ထားပါဒါကတော့ကျွန်တော်တို့ဒါမြင်ရအောင်မြင်တာအောင်ပြပေးတာနောက် camera ပေါ့နော် camera ကတော့ကျွန်တော်တို့ဒီဖုန်းမှာမြင်ရတဲ့လောက်တော့ဟို Pro မှာတော့ပိုကောင်းမယ်ထင်တယ်ဒီကောင်15 megapixel နဲ့ဒါပေမဲ့ရိုက်ကြည့်မယ်ဗျာတကယ်လို့ camera ဘိုင်းဆန်းပေးဖို့လိုတဲ့ဟိတ်ဆိုလဲကျွန်တော်ဆန်းပေးမယ်ဒီမဲ့ဆိုကျွန်တော်15 megapixel နဲ့ camera ထားပြီးရိုက်လို့ရတယ်နောက် 4:3 ထားချင်တာလားဒါမှမဟုတ်အပြည့်ပေါ့နော်စခရင်ပြည့်နဲ့ရိုက်ချင်တာလားဒါကြိုက်တဲ့အနေထားတစ်ခုနဲ့ရိုက်လို့ရတယ်အဲ့တော့ဒီမှာတစ်ချက်ကြည့်ပေါ့နော်ကျွန်တော်နဲ့အတူတူတစ်ချက်ကြည့်လိုက်ကျွန်တော်ဒီမှာရိုက်ကြည့်လိုက်မယ်ဒီကောင်ကလေမစိုးဗျမစိုးဆိုတာလေကျွန်တော်ဒီမှာချိန်ပြီးရိုက်တဲ့အချိန်မှာသူ့ color တွေကဘယ်လိုဖြစ်တော့ဆိုတော့သူကဟိုဆွဲပြီးတော့တခါတည်းသူ့ရဲ့ AI cam နဲ့တင်လိုက်တယ်အယောင်တွေပါတယ်ကြည့်ရတာမှာဒီကျွန်တော်တို့ဒီမှာဒီဘက်ကိုကြည့်လိုက်ပေါ့နော်ကျွန်တော်အပြင်ကအယောင်နဲ့တင်ထားတဲ့အယောင်တော့မလို့ပို့ပြီးတော့သူ့ရဲ့ AMOLED ထဲမှာကြည့်တဲ့အချိန်မှာတော့ပို့ပြီးတော့အယောင်တောက်တယ်လို့ထင်ရတယ်ပေါ့နော်အဲ့တော့နောက်ထပ်တစ်ခုပေါ့နော်50 megapixel နေပဲကျွန်တော်ရိုက်လိုက်ပါမယ်ဟုတ်တယ်ဒီထဲမှာတော့သူ
သူ့ရဲ့ဒီကျွန်တော်တို့အခုမြင်နေရတဲ့ဟို display တင်ထားတဲ့အထဲမှာတော့အရောင်ကပုံမှန်ပဲလို့ထင်ရတယ်เนาะဒါပေမဲ့သူ့ရဲ့ display ကဟို DCI P3 လဲဆက်ဖို့ပြီးတာဆိုတော့သူဖုန်းထဲမှာကြည့်ရဟိတ်ဆိုရင်တော့သူ့ရဲ့ color ရိုက်လိုက်တဲ့ဟိတ်ဆိုဆူတောက်တောက်လေးနဲ့ကြည့်လို့ကောင်းတဲ့အနေထားမှာရှိတယ်ဗျာတော်တော်မိုက်တယ်နောက်ဟိုကားเนาะကားကိုကျွန်တော်တို့50 megapixel ရိုက်တဲ့အချိန်မှာဒီလည်းဒီသူ့ရဲ့ detail တွေကဒီတော်တော်ကျန်တယ်ပေါ့ဗျာသူ50 megapixel detail ကကျွန်တော်တော်တော်ရတယ်เนาะနောက်ဒီမှာကြည့်လိုက်ပေါ့အရင်ဖွာလန်ချင်းဖြစ်ဘူးလားเนาะကျွန်တော်ဒီမှာကြည့်လိုက်ပါအဲ့တော့မစိုးပါဘူးပေါ့เนาะဆိုတာကတော့ဗျာ ultra wide lens မပါလာတော့ဆိုတာပေါ့ဗျာ ultra wide lens ပါလာရင်တော့ပိုကောင်းမယ်ဒီ Infinix ရဲ့ထုံးစံတိုင်းကျွန်တော် feature တွေပြောင်းခြင်းဒီလိုဆွဲလိုက်ရင်လည်းရတယ် slow motion ရိုက်လို့ရတယ်ပေါ့နော် Infinix တွေကအခုနောက်ပိုင်းတည်း slow motion ကိုကျွန်တော် vlog fps နဲ့ရိုက်လို့ရ240 120 240 fps slow motion ရိုက်လို့ရမယ်နောက်ထပ်ကတော့ကျွန်တော်ပုံမှန် portrait super night feature super night feature ကလည်းသူ့ဒီကင်မရာက super night feature ကောင်းတယ်လို့တော့သူတို့ကတော်တော်ကြော်ညာထားတာတွေ့ရတယ်portrait တော့မစိုးဘူးเนาะ portrait ဒီ Infinix တွေကျွန်တော်စမ်းတယ်ဗျာဒါလောက်ဈေးမကြီးတဲ့ဟာတွေမှာတော့သူတို့ရဲ့ photo processing လုပ်တဲ့ဟာလူနဲ့ background တွေဖြတ်တဲ့အနေထားမှာတော်တော်လေးကိုဒီတသက်ရဲ့ getting လုပ်ပြီးနိုင်တာကိုတွေ့ရတယ်အဲ့တော့ portrait မှုတွေကလည်းမစိုးဘူးနောက်ဒီမဲ့ဆိုမြင်ရတော့တိတာနော်သူ့ display က AMOLED display ပေါ်မှာကျွန်တော်တို့ဒီအပြင်ကဖုန်းပေါ်မှာမြင်ရခြင်းမဒီမဲ့ color ဆူဆူတောက်တောက်လေးမြင်ရတယ်ကျွန်တော်တို့ဒီ computer ပေါ်မှာတင်ပေးတဲ့ပုံမှာကျွန်တော်နည်းနည်းလေးဖြော့ရလို့ထင်ရတယ်ပေါ့ဗျာအဲ့တော့တကယ်ရောအခြား device တွေမှာကြည့်ရချိန်မှာအဲ့လိုဖြော့ကောင်းဖြော့နိုင်တယ်ပေါ့ဗျာနောက်ဒီကျွန်တော်တို့မြင်ရဒီဘက်ကမြင်ရတဲ့ဟာနဲ့ဖုန်းရဲ့သူ့ရဲ့ AMOLED display မှာမြင်ရတဲ့အရာဒါအနေထားတော့မတူဘူးပေါ့နော်โอเคဟုတ်ပြီအဲ့ဒါပြီးရင်တော့ကျွန်တော်တို့ဒီ selfie camera လေးတစ်ချက်ဆန်းကြည့်မယ် selfie 16 megapixel mic တယ်ဟောနောက်ဒီမှာ eye auto focus လေးပါရနော်ကျွန်တော်ဒီမှာ၄တောင်လေးနဲ့ eye auto focus လေးအလုပ်လုပ်တယ်မိုက်တယ်မိုက်တယ်ဆိုနော် selfie ရိုက်လို့ရအဆင်ပြေတယ်ဒီအခုဒါကျွန်တော်တို့ထုံးစံတိုင်းပေါ့နော် HDR ဘက်လိုက်ပေါ့ကျွန်တော်မီးတွေကိုဘက်ကန်ပြီးအလင်းရောင်ဘက်ကန်ပြီးတော့ HDR ဘက်လိုက်ရိုက်ကြည့်တာပါဒါတော့ပုံမှန်တိုင်းမှာပဲ HDR ဘက်လိုက်ရရင်တချို့ဖုန်းတွေဆိုရင်ဒီလိုဆို HDR ဘက်လိုက်တော့ရိုက်လို့မရဘူးဗျာဒီ noise ရှိတာတော့ noise ရှိရဲဝါတာတော့ဝါတာပဲပေါ့ဒါပေမဲ့ရိုက်လို့ရတယ်ဆိုရင်တော့မဆိုးဘူးပေါ့ဗျာဘက်ကန်ပြီးတော့အလင်းရောင်ဘက်ကန်ပြီးတော့ကျွန်တော်တို့ရိုက်မယ်ဟိဆိုရင်လည်းဒီလိုရိုက်လို့ရပါတယ်အဲ့တော့အဆင်ပြေပါတယ်မို့အဆင်ပြေပါတယ်ရိုက်တဲ့အနေထားပေါ့နော်စတူဒီယိုထဲမှာနေတာအပြင်မှာရရင်တော့ဘယ်လောက်အဆင်ပြေထွက်လဲကျွန်တော်တို့စမ်းပြီးမယ်ကျွန်တော်ဒီမှာ fingerprint ကလည်းမစိုးဘူးနော် fingerprint လည်းမြင်နေထဲမှာပါပါတယ်သူ့ရဲ့ fingerprint လေးကလည်းအဲ့တော့ကျွန်တော်တို့သူ့ရုပ်ထွက် quality အနေထားလေးတစ်ချက်အတန်လေး YouTube ကနေပြီးတော့ဝင်ကြည့်ရအောင်အတန်ကတော့ mic တယ်ခင်ဗျအတန်တော်တော် mic တယ်ဟုတ်တော့ဒီ DCI sound system support ပေးတဲ့ dual speaker ပါတာနဲ့အညီဒီ bass တန်တွေ sharp တန်တွေကြားရတာတော်တော်အဆင်ပြေတယ်ဗျာဒီကလည်းကြားရတယ်နောက်ဒီကလည်းအတန်ကောင်းကောင်းနားထောင်လို့ကောင်းတယ်နောက် display ပေါ့သူ့ display မှာကျွန်တော်ဒါ brightness အဆုံးနဲ့ကျွန်တော်မြင်တွေ့နေခံစားနေရတာပေါ့အပြင်မှာကြည့်ရနေရ viewing angle လေးကောင်းကောင်းရတယ် color rich ဖြစ်ပြီးတော့ AMOLED တွေရဲ့ထုံးစံတိုင်းအရောင်တွေ color တွေကိုဆူဆူတောက်တောက်နဲ့မြင်ရတယ်နောက် brightness တွေ contrast တွေလည်းကောင်းတဲ့ AMOLED display တစ်ခုဖြစ်ပါတယ်Note 10 Pro မှာတော့ကျွန်တော်တို့သူ့ရဲ့ display ကဖြူဖြူဖွေးဖြစ်တယ်လို့ပြောနော်ဖွေးတဲ့ဘက်သွားဆိုတော့ဒီလိုဒီ Note 12မှာတော့သူ့ display ကတကယ်ကောင်းပါပါတယ်ဒီ refresh မပါတာလွဲရင်ပေါ့ဗျာဆင်းရောက်နေကြည့်လိုက်ဒီကင်မရာထဲမှာမြင်ရတာတဲ့ဒီကျွန်တော်တို့အပြင်မှာမြင်ရတဲ့အရာကပို့ပြီးတော့ပုံမိုက်တယ်ဘောက color rich ပို့ဖြစ်တယ်โอเคပါเนาะဒါဆိုရင်ကျွန်တော်တို့ Infinix Note ထဲမှာရှိတဲ့ဟာကိုအချမ်းကြည့်ခဲ့ပြီပေါ့ camera display ကိုအချမ်းအဖြစ်သုံးသပ်ရမယ်ဟိဆိုရင်သူ့ရဲ့ပါဝင်တဲ့ AMOLED display ဟာ refresh rate မပါတာလွဲပြီးတော့တော်တော်ကြည့်လို့ကောင်းတဲ့အနေအထားမှာရှိရဲ color rich ဖြစ်တဲ့ brightness ကလည်းလုံလုံလောက်ရတယ်လို့ခန်းစားရတယ်ဒါပေမဲ့
ဒီ refresh rate လေးပါလာရင်တော့ဒီ9သိန်းဝန်းကျင်မှာတော့ပို့ပြီးတော့ mind တယ်လို့ပြောလို့ရတယ်ဗျာပြီး design ပိုင်းအနေနဲ့လှတယ်ဖုန်းကပါတဲ့အနေထားမှာရှိတယ်ကင်မရာတွေအနေနဲ့ကတော့ဟိုအပြင်မှာရိုက်ကြည့်ရဲ့အနေထားမှာဒီတက်ပိုကောင်းလားမကောင်းလားကျွန်တော်တို့ပြောလို့ရမယ်ပေါ့ဒါပေမဲ့ပေါ့နော်ဒီ ultra wide camera လေးမှာဒါဒီကောင်မှာဒါ ultra wide လေးပါလာရင်ပို့ပြီးတော့ဟို function စုံတဲ့ feature ကိုသုံးလို့ရတယ်လို့ခံစားရတယ်အဲ့တော့ ultra wide lens မှာပါလာကိုတော့သဘောမကျဘူးကျန်တဲ့ battery စနစ်နဲ့ဒီအားသွင်းကတော့33 watt 9000 mAh ဆိုတာအရင်ဟိုအကောင်းကြီးမဟုတ်ဘူးလို့ရင်တော့အရင်ညနေတင်မှာမပါတဲ့အတွက်ကျွန်တော်တို့အတွက်လုံလောက်တယ်။နောက် Google service တွေဘာတွေကတော့ Infinix မှာကောင်းကောင်းအသုံးပြုလို့ရပါတယ်။နောက်သူ့ရဲ့ fingerprint လေးကလည်းကောင်းကောင်းလုပ်တာတွေ့ရတယ်။အဲ့တော့ဆိုလိုချင်တာကတော့ကျွန်တော်တို့ဒီ Midrange ထဲမှာနောက်ထပ်ရွေးချယ်စရာအနေနဲ့ Infinix Note 12လေးဟာလည်းဈေးကွက်ထဲမှာရောက်နေပြီ display နဲ့ sound system ဘိုင်းအနေနဲ့ကတော့မဆိုးဘူးတော်တော်အဆင်ပြေတဲ့အနေအထားမှာရှိရပေါ့နော်အဲ့တော့တကယ်လို့ Midrange ဝယ်မယ်နောက်ထပ်ရွေးချယ်စရာတွေမရှိလို့ခေါင်းစားနေရဆိုရင်လည်း Infinix Note 12လေးလည်းရွေးဖို့ဝင်ရောက်နေပြီလို့ပြောရင်လည်းဒီနေ့ unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာ